Okay ပါချစ်သေးလေးတို့ရေလေးရက်နာရေဘေးမှာအကူကြီးတွေအများကြီးလိုအပ်နေပါတယ်လို့အဲ့ဒီအကူကြီးတွေလိုအပ်တဲ့အကူကြီးတွေကတော့ဘာတွေလဲဆိုတော့စမ်းနော်မိုဘယ်လေးကမျိုးဆက်တော့ခဏတည်းပေါ့နော်ခဏတည်းနေတဲ့မျိုးပါသွားတယ်လေးတွေနောက်ချနောင်းအိတ်စရာချနောင်းလေးတွေနော်ခက်ခဲတွေ့နေပါတယ်နော်ဖျောင်းနိုင်လေးတွေနောက်ပြီးတော့ကားနဲ့အကူကြီးပေးတဲ့ကားတွေမှာလည်းအခက်အခဲရှိပါတယ် โอเคလာပြီဥကောင်းခံလိုက်လို့ ပေးနိုင်တယ်ဟိုကောင်းပါတယ်အဲ့ဒါဒီလေးလိုအပ် โอเคဟုတ်ပြီ နော်စေဝါလည်းလိုအပ်ပါတယ်နော် မိုက်တယ် အဲ့ဒါငါတခုမှစောဖတ်မိတာတိုင်းရုံပွဲလာတယ်တိုင်းရုံပွဲလာတယ်လူတွေမတက်ကြဘူးလေရှင်ပေးမှာကေယူဩ အဲ့လိုဖတ်မိထားပါနဲ့ ညာတိုင်းကိုအမြဲတွေ့တဲ့သူမလာရဲ့ကျွန်တော်စိတ်မနေမရပါကောက်ွက်လေးများဟိုဒီရောင်းဝါကဝိရှာရင်မကလို့မရဘူးဗျာ ဝေရမတတ်နိုင်လဲတတ်နိုင်တဲ့လောက်ပေါ့နော်ဝေရနဲ့လဲ တတန်လေးပေါ်ပြုံးပြရဲ့ရှင်ခုနာ တော့ပါလေ သူပြုံးနေရင်နေမှာမိနိုင်စွဲတော့ရှိတာမဲမဲကွာဒီမှာသမင်းသားလေးချွေရပြီ Okay yo ဆန်ပို့လေးကိုပြီးဆုံးအောင်နာထောင်ပေးသည့်အတွက်ကျေးဇူးအားတင်ပါတယ်ရှင်အားလုံးကျေးဇူးပါရှင်ဟုတ်ကဲ့ခုညီလေးကြပါအောင်နော်အခုညီတွေအများကြီးလိုအပ်ပါတယ်ရှင်အစသာရာပေါ့နော်အစသာရာခုညီတွေအများကြီးလိုအပ်နေပါတယ်နော်ဒုက္ခတွေရောက်နေကြပါတယ်ရှင်နော်ဒုက္ခရောက်နေမှာအမျိုးအချင်းချင်းကူညီပေးကြပါလို့နော်တို့ဗမာပြည်မှာဖြစ်တဲ့ကိစ္စလေးเนาะဟုတ်ကဲ့အကူအညီအများကြီးလိုပါတယ်လို့